ဒီကနေ့ပရိသတ်တွေအတွက်တင်ဆက်ပေးမယ့်ရွေးချယ်ထားတဲ့သတင်းကြောင်းအရာလေးကတော့ကုလသမဂ္ဂစင်မြတ်ထက်က UNG နဲ့စစ်ကောင်စီတို့ရဲ့ဗိုလ်လူပွဲဆွေးနွေးကြောင်းနဲ့ဒုနောက်ဆုံးရရှိထားတဲ့အတွဲလေးကိုတင်ဆက်ပေးချင်ပါရှင့်ပရိသတ်ကြီးအားကျမတို့ရဲ့ channel လေးကို subscribe လုပ်ရသေးဘူးဆိုရင်အောင် subscribe လုပ်ပြီးတော့ video တက်တက်တတိုင်းတရှိစနေဖို့ဘေးနာက notification လေးကိုလည်းနှိပ်ပေးကြပါဦးရှင်ဒါဆိုရင်တော့ဒီကနေ့တင်ဆက်ပေးမယ့်သတင်းကြောင်းအရာလေးကိုစတင်လိုက်ရအောင် ဖေဗူလာ10ရက်နေ့စစ်တပ်အာဏာသိမ်းခဲ့တဲ့ကနိုင်ငံအနှံ့မှာကြုံတွေ့နေရတဲ့စစ်တေရျဆက်မှုတပြက်မှုဖန်ဆင်းမှုတွေကိုရှင်ညွန်ပြီးတော့ Facebook profile အနေရုံတုံထားတဲ့ကိုရှိမောကိုရုပ်ပေါ်အစစ်မှန်ဖြစ်တာပြန်သုံးရှမ်း အဂိုလာစရေနယ်နေ၌ဆုံးဖြတ်လိုက်ပါတယ်ကုလသမဂ္ဂအမတ်တစားရှိမှအန်ယူဂျီအမျိုးသားညွေအစိုးရဟူရှိထားတဲ့အွန်လန် site ထူနေတဲ့လူရုပ်ပုံတွေတကွာအန်ယူဂျီကိုလက်ခံစစ်တပ်ကိုညှစ်ဆန့် accept anyu ji reject military ဟူသောစာသားပါဝင်တဲ့ပုံတခုနဲ့သူရုပ်ပုံကိုအနာကောက်ခဲ့ပါတယ် ဒီလိုလိုချင်းအဖြစ်ကိုရိုင်းကိုချဆယာနာရှယ်အမြင့်ဖြုတ်ရှိမှပအဝင်တဲ့နေရာကနေပါဝင်တာပါဒီလောက်ရှားမှုကဘလောက်ပဲအရှိမပါဘူးစွတ်စွတ်အရှာမရဝင်တော့မှစစ်တက်ရှိစေပိုင်းဆိုင်ရာကိုချင်းချောင်းနိုင်တယ်လို့ရန်ကုန်တက္ကသိုလ်နိုင်ငံရှိဒစ်ပလိုမာဘွဲ့ရအသက်30အရွယ်ကိုရှိမွန်ကပြောကြားခဲ့တာဖြစ်ပါတယ်အမေရိကန်နိုင်ငံနယူးယောက်မြို့မှာစက်တင်ဘာလ17ရက်နေ့ကစတင်ကျင်းပဖို့အတွက်ရှိတယ်ကဘာဂူလာတမက္ခထရီနီလာကံမှ မြန်မာနိုင်ငံကိုစအန်ယူဂျီကိုအသိမက်ပြည့်ရစကောင်းစီကိုညံပဲ့ဖို့အတွက်တက်တော့နေ Facebook လှူရှာမှုတစ်ခုကိုကိုယီမွန်ပါဝင်ခြင်းလက်ဖြစ်ပါတယ်။အခြားအတအပြင်ကတော့ဂျာရအချိုးပြုဗိမဲလို့ ဒေဝပြည်တို့လိုသူရဲ့သဘောရကဘလိုရှိရဲစရာကိုပြသတဲ့နေရာမှာတဝွထ iao နေနဲ့ပေါဝင်ကြရလဲဖြစ်ပါတယ်။ကွေမိတ်ဆွေအပေါင်းအသင်းသဘောရထုတ်ပြဖို့အတွက်ဆွဲနော်ကွေလုံဆောင်ချက်ကအထောက်ကဖြစ်မဲ့လို့မျှော်လင့်တဲ့လကောက်ကပြောပါရတယ်။လှူရှာမှုကိုဖန်တီးစတင်ခဲ့တဲ့အထွေထွေတပိတ်ပေါင်းဆက်ညီနိုင်ရေးအရာစု GSCP ရှက် စိယားဆွယ်နော Facebook profile ပြောင်းသူအစီအရာအတွက်ကဩဂုတ်လ10ရက်နေ့16ရက်အတွင်မှတုံတန်းဝင်ခြင်းရှိတဲ့ຈောင်းကိုလည်းသိရပါဗျထိုအစီစင်ဆတ်တယ်ပြီးတော့၂ရက်ကြာဩဂုတ်လ17ရက်နေ့အထိကတက်တန်းကြော်အားကနေ accept and reject military Facebook profile အတုံပြတဲ့သူတွေကိုစစ်ကောင်စီကအရေးယူမဲ့လို့တရင်းနဲ့ထပ်ပေါ်လာခဲ့တဲ့ဩဂုတ်လ19ရက်နေ့တရက်ထဲမှာပဲ၃၀တူတက်တန်းကြော်ထပ်တိုးလာကြောင်းကိုလည်း GSCB ဘောဝင်အုပ်ကပြောကြားခဲ့ပါဗျ သောဒဆောဘာလှရှောက်မှုကလုံယုံများနဲ့ပြည်သူတို့လှလာနေတဲ့အပြောင်းလဲကြီးအောင်မြင်မှုကြီးရရှိမှာမဟုတ်ဒီကိုယ်ရက်၎င်းကလက်ခံထားမှလည်းဖြစ်ပါရယ်မြန်မာပြည်သူတရလုံးကဘာကိုချောက်ခနဲ့တယ်လဲဘာကိုလှလာနေတယ်လဲဆိုတော့အထွေညီလာခံမကျင်းပါမိန်ပါကုလဘက်ကရောင်းနိုင်ငံတကာကပါဒီလိုမျိုးစီအောင်လှဆောင်မှုကတဆင့်တည်းပြည့်မိသွားဖို့အတွက်ကျမတို့အတန်းနဲ့လှလာချက်တွေကနားထောင်ပေးဖို့ကိုမျှော်လင့်ပါတယ်လို့ GCNB ပြောဟင်ကပြောကြားခဲ့ပါရယ် အထက်ပါလို့ရှင်းမှုမှတိုင်းပြီးဆေရခန့်အလိုကလေးကစကောက်စီယာဆဲ့တော့ကိုကိုဝတ်ချိချုပ်ခဲ၍အိမ်ဆောင်အစိုးရဖွဲ့ကတရားဝင်ဆွေရတဲ့ဖြစ်တဲ့အောင်နဲ့ဖန်တီးထားခြင်းဖြင့်ကုလားတမကဆန်ရကိုစားပြုတ်ခွက်ပြန်မိုးတွေမှာခြေလန်းပြင်းစင်ရလည်းဖြစ်ပါရဲတတော်စကောက်စီကကုလားစင်မြတ်ထက်တော့တပ်ဖွဲ့အတွက်ပြင်စင်ရဲ့အစီမှန်တွင်ပေါ်ပေါ်တင်နေထုံးမပြဘဲနဲ့၎င်းကိုပြည်တွင်ဝေပန်နေတဲ့နိုင်ငံတကာတဲ့ကုလားတမကအရှရှိတွေကိုကွန်တုံးပြန်တဲ့ညညာချက်ကိုသာထုတ်ပြန်ရလည်းဖြစ်ပါရဲရင်းနဲ့ဆက်လင်းပြီးတော့စကောက်စီထံကမင်းမြန်ကမရသေးတော့လဲရှားလက်ရှဲ ရေကောက်ပွဲရှာလက်ကုံညှန့်ပြပြီးတော့အာနာသိမ့်မဲ့လန်းကြောင်းနဲ့စစ်တပ်နဲ့ပူပေါင်းဆော်နေတဲ့ပြည်တော်စုချန်ခိုင်းရှင်နဲ့ဖွံ့ဖြိုးရေးပါတီပြောစွက်ခွင့်ရှိသူဒေါ်ရှင်မင်းမြင့်ဆွေရဲ့တဘောတာအမြင်ကိုယ်ရအတည်ခွင့်ရခဲ့ပါရယ်စစ်ကောင်စီအရဆွဲတော့တရားဝင်မှုကိုတကူတကတောင်းဆိုရမဲ့အခြေအနေမှာမရှိလို့ရောင်ကြီးကြောင်းလက်ကောင်ကပြောပါရယ်အင်ဆောင်ဆိုးရစစ်ကောင်စီစရာကတော့လက်ရှိမှာတရားဝင်မှုရှိမနေတဲ့အတွက်ကုလညီလာခံမှာအသိမှတ်ပြုခံရလိမ့်မယ်လို့ထင်ပါတယ်လို့ဒေါ်ရှင်မင်းမြင့်ဆွေကပြောပါရယ် latest မှာဆင်နမြန်မာနိုင်ငံအတွဲဆ ਿਆ နာတိမိုကတရားမွန်နဲ့အတွအဖွဲ့ဝင်နိုင်ငံတွေကအတိမတ်ပြုကြားဖို့အတွက်ကုလသမဂ္ဂထရိန်ညီလာခံအလို့တဘောအစီအွဲကဖေဖော်ဝါရီ26ရက်နေ့ကတည်းကဆွန့်ဖြတ်ထားပြီးသားဖြစ်ပါတယ်။တိုးတောအန်ယူဂျီနဲ့စစ်ကောင်စီမြို့သူဂုံမြန်မာနိုင်ငံကိုစားပြုခွင့်ပေးမြင့်ချရာကတော့တဲကွယ်မရှိသေးတဲ့အတွလာမဲ့ရန်သက်စေဇောမှာဇင်ပါရောမဲ့86ကြိမ်မြောက်ထရိန်ညီလာခံမှာနှစ်ဖက်စလုံးအတွက်အတက်ဖြစ်နေပါတယ်။ တောခ you you know, ွေရဲ့ရလကားဆန်တော်ကုလနဲ့ခြေဆက်ဆောင်ရမယ့်ကိစ္စများအပြင်ပြည်ပြည်ဆိုင်ရာလောကမအဖွဲ့ ILO ကဲ့သို့သောအရှိန်ပါတဲ့နိုင်ငံတကာအဖွဲ့အစည်းတွေမှာပါကြိုးစားပြွက်ခွင့်ကိုပါအကျိုးတယောက်ဆရာလည်းဖြစ်ပါတယ်။ထွတ်တူအာနာသိန်းစစ်တဲရှယ်ပြည်သူလူထုအပေါ်ရဆက်စွာဖိနှိပ်မှုကောပြည်ပြည်ဆိုင်ရာရှာစစ်တရားရှောင်း ICC မှာအမှုဖွင့်ဖို့အတွက်ကြိုးပမ်းနေပါတယ်။ UNG ရဲ့ခြေလံအလွှဲလင့်တကူရှေ့တုန်းနှံပေါ်အတွက်ခရယာချလာပါတယ်။ရင်းကြရီကောလူမျိုးလုံးတစ်ဖြတ်တည်းဆိုရဲဆွဆွဲချက်နဲ့ပြည်ပြည်ဆိုင်ရာတရားရှောင်း ICC မှာရဆိုင်နေရတဲ့အမှုမှာဆင်တော့အထူး စစဲခရယာသူဖြစ်တဲ့ဆ ியோ ဆုကလကောင်တွင်းရဲ့တရားဝင်ခြေပါခွင့်ကိုဆက်လက်ဆုကံထားနိုင်ဖို့အတွက်ကိစ္စမှာလဲလွန်ဆွာရှိပါပါတယ် လွန်ခဲ့တဲ့၈ဩဂုတ်လကပဲကုလအစံတော်အစိုးရများကအတိမတ်ပြုတ်ပေးတဲ့အဖွဲ့အစည်းမဟုတ်လို့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်ခရစ်စတင်းဘာကန်နာကပြောကြားသည့်အချိန်တွေကတော့ဝါးနေဆဲဖြစ်ပါတယ်။တိုးတော့အဖွဲ့နိုင်ငံတွေကအစွန်ဖြတ်ပေါ်မှာမှ widetilde ကြောင်းဆွန်ဖြတ်ချက်မချနိုင်မချင်းကလက်ရှိကိုစားပြုတ်နေတဲ့မြန်မာသမ္မတကြီးဦးကျော်မွထွန်းအညျကြီးကိုတားဆက်လက်အတိမတ်ပြမှာဖြစ်ကြောင်းခရစ်စတင်းဘာကန်နာကဆိုထားလည်းဖြစ်ပါတယ်။ထို့ကြောင့်လာမဲ့ကုလသမဂ္ဂအထွေညီလာခံတဘာပတိရဲ့ခွင့်ပြုချက်အရှာ အပေါ်နိုင်ငံကိုးနိုင်ငံတွေ့တမတရာတဲ့အတွက်ကြောင့်မလို့ဖွဲ့စည်းမဲ့အစီအချင်းစီစီရှိကော်မတီ Credential Committee ရှဲအကဲဖြတ်မှုမှာ NGOG နဲ့စစ်ကောင်စီအတွက်အရှိပါနေရလဲဖြစ်ပါတယ်မြန်မာနိုင်ငံဆန်ရကုလရာရှိလက်ရှိနဲ့အဟောင်းတို့နဲ့ဖွဲ့စည်းထားတဲ့အထူးစံပေးကောင်စီ CSCM ကအော်ဂူလာစက်တရီယန်နေထုတ် ဆာလန်းတစားပါအောက်ပတိုင်းဖော်ပြထားပါရယ်လိုအပ်ပါကကုလားညီလာကံမဲခွဲစုံဖြတ်မြီအန်ယူဂျီသူမဟောစစ်ကောင်စီရဲ့ကိုဆလဲကိုအတိမှတ်ပြုမြီလက်ရှိကိုဆလဲကိုသားဆက်ထားမြီစုံဖြတ်ဖို့အတွက်ရွှေဆိုင်မြီစားတဲ့နီလမြအပါဝဲညီတိကိုဆလဲမှမချားမှအချစ်ကိုဖြစ်နိုင်ခြေမျိုးစုံဖြစ်တဲ့အကြောင်းကိုလည်းပါဝင်ပါရယ် ပြည်သူတွေရဲ့ပြန့်ထန့်တဲ့ဆန္ဒပြည်သူတွေရဲ့ပံ့ပိုးမှုနဲ့အတူဒီနှစ်အခုပြည်သူကိုကိုစားပြူနိုင်တဲ့ကိုစလတ်ဖြစ်နဲ့ဆက်ရှိသွားမယ်လို့ရှင်ကြည်ပါတယ်လို့လက်ရှိမှာဆွေးနွေးနေတဲ့ပုံမှန်ထိုင်၎င်းကပြောကြားခဲ့ပါရယ်။ဦးချက်မွထွန်းကိုရှာရုကနဲ့ထုတ်ပယ်ပြီးတော့နိုင်ငံတော်တည်စပောက်ဖြစ်နဲ့ဖေဗူလာကလေးကအမှုပွင့်ထားတဲ့အာနာသိန်းစတဲ့အခြေအနေကလည်းထုတ်ခဲ့သူပဲဖြစ်ပါရယ်။ NLD ဆွေရကောင်းဆောင်တွေကိုဖမ်းဆီးပြီးတော့အာနာသိန်းပြီးနောက်တလာမှဆွေးနွေးတော့ဆွန်လာမှဦးချက်မွထွန်းအစားစက်တ၂၆ရက်နေ့ရှိတဲ့ဗိုလ်မှူးကြီးအောင်သူရိန်နဲ့အစားထုတ်ဖို့အတွက်ကုလထန်ကိုအရေးဆိုခဲ့ဘူးတော့လေ။ အရှာမတင်ခဲ့ပဲ ထိုချိန်တွင်အော်ဂိုလာချောင်းနှင့်အမေရိကန်နိုင်ငံနယူးယောက်မြို့မှာနေထိုင်တဲ့ဦးချမိုးထွန်းကိုတက်ခိုက်ဖို့အတွက်ကျယ်ရယ်မှုပေါ်လာခဲ့ပြီးတော့စစ်တမ်းရှင်ချေရလက်ရမကိမှုလို့တဲ့တဲ့နဲ့ထွက်ပေါ်နေတဲ့အတွက်စကောင်းစီကပို့ပြီးတော့အခြေအထွားကြောင်းနိုင်ငံရှိသုတေသီတွေဦးတီမောင်တန်းကတုံတက်ထားပါရယ်အာနာဒင်အစိအောက်ပွဲလုံပုံကန်မိုးတွေကိုပြန်ကြည့်ဖို့နှိုးဆော်တာတို့ဖြစ်သွားရလွတ်လကောင်းကပြောကြားခဲ့ပါရယ်ထို့အတူဇွန်လဆက်ရှင်နေ့မှာကျင်းပခဲ့တဲ့ကူလာတမကအထရိလျာကန်နဲ့မြန်မာတို့စစ်လက်နက်ပစ္စည်းများဈေးဝယ်နေမှုကိုစာစီစုံးပြရာမှာဆွေးနော်ဘယ်လာရုစ်နိုင်ငံတနနိုင်ငံ ကတာစစ်တပ်ကရှက်ပြီးတော့ကန့်ကွက်မဲ့ပြကြတာကိုကြည့်မဲ့စရတော့နိုင်ငံတကာမျက်နှာစာမှာစကောက်စီရဲ့အခြေမလာတဲ့ပွဲကိုလည်းတွေ့မြအကြဥတီမောင်တန်းကပြောပါရတဲ့သို့တော့ထိုအကြောင်းချင်းရာကိုကြည့်ချင်းဖြင့်အန်ယူချီမှာကုလသမဂ္ဂရှက်အတိမတ်ပြမှုကျင်းတဲ့ရမယ်လို့မစုံနိုင်ကြမြို့တို့ဖြစ်လာမျိုးကိုခံမရခတ်ကြောင်း၎င်းကဆက်ပြောပါရတဲ့ လာမယ်အထွေညီလာခံမှာဖြစ်နိုင်ခြေမျိုးစုံရှိတော့လေအယူကြီးကိုအတိမတ်ပြခြင်းစုံဖြည့်ချက်မချဘဲနဲ့ရွှေဆိုင်ကလက်ရှိတာဝန်ထမ်းဆောင်နေတဲ့ဦးကျော်မထုံကသာဆက်လက်ပြီးတော့အတိမတ်ပြခြင်းစရဲညီလာနှစ်ခုအဆင်တော့အလားလာကြောင်းကြောင့် SCCM ကခံမှန်းထားပါတယ် SCCM ရဲ့အဆွေအားကတော့မြန်မာကိုဆက်လေကိုစားပြို့မှုရွေးချက်ပွဲအတွက်ကုလဆုံဖြာမှာဆွဲတော့2022ခုနှစ်နှစ်ကုန်နောက်ဆုံးထားပြီးတော့ထပ်ပေါ်လာမှာလည်းဖြစ်ပါရစေ ဟုတ်ကဲ့ပါရှင်ပရိသတ်တွေအတွက်ဒီကနေ့တင်ဆက်ပေးခဲ့ရတဲ့တရင်ចောင်းရိုက်ကတော့ဒီလောက်ပါပဲရှင်နောက်ထပ်လည်းတင်ဆက်ပေးဖို့ရှိတဲ့အကြောင်းမလို့ကျမတို့ရဲ့ channel လေးကို subscribe ပြလုပ်ပြီးတော့စောင့်နေကြည့်ရှုအားပေးလန်းဆင်လို့ရပါပြီရှင်လန်းဆင်အားပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးထူးပဲတင်ရှိပါရစေပရိသတ်များအားလုံးလည်းကိုစိတ်နှဖျားရှင်လန်းချမ်းမြိတ်ကြပါစေရှင်